အလုံးမဲမင်္ဂလာပါဆရာကြီးဖေမြင့်ရဲ့နှလုံးသားအာဟာရယတဆာစုများအမှတ်ညထဲကကလထိုင်တစ်လုံးသာရွေးထိုင်ပါအီတာလီယန်လူမျိုးနာမည်ကြီးအဆိုကျော်လူစီယာနိုပါဘရော့တီဖခင်သည်မုန်းဖုတ်သမားတစ်ယောက်ဖြစ်သည်သို့သောဂီတဘက်တွင်အလွန်ထက်သန်သည်သူသားကိုအောင်မြင်သောဂီတပညာရှင်တဦးဖြစ်စေလိုသောဆန္ဒရှိသည်ထို့ကြောင့်ငယ်ရွယ်စဉ်မှပင်တေဂီတအနုရတများနှင့်ကျွမ်းဝင်အောင်လက်ကျင့်ပြောထောင်ပေးခဲ့သည်ဖခင်၏ပဲ့ကင်လန်းညုံမှုမိမိကိုယ်တိုင်ထက်သန်တက်ကြွစွာအားထုတ်မှုတို့ကြောင့်ပါဘရော့တီသည်ကဘာတိဆိုတော်တူဖြစ်ခဲ့သည်အောင်မြင်ခဲ့သောသူ့ဘဝနှင့်ဆက်ဆက်၍ပါဘရော့တီကဤသို့တုံးသက်ပြောဆိုခဲ့သည်အဖေကကျွန်တော်ကိုအတန်ကောင်းလောက်အောင်တအားလက်ကျင့်ခိုင်းတာဤတလီကကျွန်တော်တို့ဇာတိမြို့မိုဒေနာမှာအာရီကိုပိုလာဆိုတဲ့အဆိုတင်တယောက်ရှိတယ်ဗျကျွန်တော်လို့ညာတန်ပဲသူကကျွန်တော်ကိုတပည့်ဖြစ်လက်ခံပြီးသင်ကြားပေးတယ်အဲ့ဒီလိုတေဂီတာလိုက်စားရင်းနဲ့ဆရာအတက်တင်ကောလေးလဲကျွန်တော်တပည့်ကတက်လိုက်သေးတယ်ဗျကျောင်းဆင်းတော့အဖေကိုကျွန်တော်မေးတယ်အဖေကျွန်တော်ကျောင်းဆရာလောက်ရမလားအဆိုတော်လောက်ရမလားဆိုတော့အဖေကအမှပြောတယ်လူစီယာနိုတဲ့မင်းကလထိုင်နှလုံးထိုင်ဖို့ကြိုးစားရင်အဲ့ဒီကလထိုင်နှစ်ခုကြားထဲမှာလိမ့်ကြမှာပဲမင်းဘဝအတွက်ကလထိုင်တစ်လုံးပဲရွေးရလိမ့်မယ်တဲ့အဖေပြောတဲ့အတိုင်းကျွန်တော်တစ်လုံးပဲရွေးလိုက်ပါတယ်အဲ့ဒီနောက်မှာပညာတဲ့အစ်စ်နဲ့စင်ပေါ်စတက်ခွင့်ရဖို့ခုနှစ်နှစ်တိတိလေ့လာရသင်ကြားရတယ်စိတ်ညစ်စရာစိတ်ဓာတ်ကျစရာတွေလည်းအများကြီးကြုံရတယ်အဲ့ဒီကမှတခါမက်ထရိုပိုလီတန်အော်ပရာဇာတ်ရုံကြီးမှာဖျော်ဖြေခွင့်ရတဲ့အဆင့်ရောက်ဖို့နောက်ထပ်ခုနှစ်နှစ်ကြိုးစားရတယ်အခုတော့ကျွန်တော်သဘောပေါက်တယ်အုပ်စီးတဲ့အလုပ်ပဲဖြစ်ဖြစ်စာရေးတဲ့အလုပ်ပဲဖြစ်ဖြစ်ကျွန်တော်တို့ဘဝအတွက်ဘယ်အလုပ်ကိုရွေးချယ်ခဲ့သည်ဖြစ်စီအဲ့ဒီအလုပ်ထဲကိုကျွန်တော်တို့ဘဝတစ်ခုလုံးထည့်ပေးနိုင်ဖို့လိုတယ်ကိုရွေးတဲ့အလုပ်ထဲမှာကိုဘဝကိုမြုပ်နှံနိုင်မှအဲ့ဒီအလုပ်မှာအောင်မြင်တယ်ဒါအောင်မြင်မှုအတွက်အဓိကတော့ချက်ပဲအဲ့ဒီတော့ကြိုက်တဲ့ကလထိုင်တစ်လုံးကိုခမားရွေးဗျပြီးတော့အဲ့ဒီမှာပြက်ပြက်တာတာထိုင်းပြအားလုံးကိုကျေးဇူးတင်ပါတယ်